ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။နှွေဦးသတင်းများကဏ္ဍမှကျေဇူးလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့နှွေဦးသတင်းများကိုစင်စစ်မှတ်ပြက်ကြည့်ရှုနိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလှုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့အစဉ်ပြေကြလားအစဉ်မပြေရင်လည်းပြေအောင်နေကြပါတဲ့တို့ပြပါပြီ။ကိုတင်မောင်မင်္ဂလာပါရှင်အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါအောင်ရှင်လို့လဲအဆင်ပြေကြလားအဆင်ပြေကြလားမပြေဘူးလားမပြေလဲပြေအောင်နေကြပါဗျာနော်အဆင်မပြေဘူးဆိုရင်ပြေအောင်နေကြဒါပဲလေပြေအောင်နေရမှာပဲလေအဆင်မပြေဘူးဆိုပြီးတော့ညီးတွားနေလို့ဘသူမှလာပြီးကူညီမှာမဟုတ်ဘူးအောက်ကောက်တော့ပါမှာအားလုံးကောက်ကိုစူးစမ်းရမှာအဲ့တော့ငါအစင်မပြေဘူးဟိုလိုကူညီပါအောင်ဒီလိုကူညီပါအောင်ခင်ဗျားတို့ရှောက်ပြောလဲဘုမကူညီပါမဟုတ်ကိုယ့်ကိုစူးစမ်းရမှာကိုယ့်ကိုအစင်ပြေအောင်နေရမှာဟုတ်တော့အဲ့တော့အစင်ပြေအောင်နေကြပါဗျာဒါပဲပြောချင်တာနော်ကျွန်တော်လည်းအစင်ပြေအောင်နေတယ်တော့တယ်ကျွန်တော်ဖျားနေတယ်တော့ကျွန်တော်ဖြားနေတယ်စေးတော့လိုက်အောင်ပါစေးတော့ရက်ကတ်ပါရက်ကတ်โอเคကျွန်တော်စေးအကြမ်းမရစေးနှုတ်ရင်မရတော့ကျွန်တော်ရာသီဥတုပြောင်းတယ်ဗျာရာသီဥတုပြောင်းတော့ကိုလက်ကိုက်ခဲပါညာဖြစ်တယ်အဲ့လိုဖြစ်တယ်အဲ့တော့စေးတော့ရတာပေါ့နော်နေမကောင်းဖြစ်ရင်စေးတော့ရတယ်ဘာကြောင့်လဲပြန်ပြီးတော့ခန္ဓာကိုယ်ပြန်ပြင်ဖို့ခန္ဓာကိုယ်ပြန်ပြင်ရမယ်လေဟုတ်တယ်လားပြန်ပြီးတော့ပြင်ဖို့အတွက်စေးတော့ရတယ်စေးတော့တာလဲအဲ့ဒါပြောမယ်တလားဒီဗီဒီယိုကြည့်တဲ့ F ဟုတ်လားမင်းတို့စေးတော့ရေနဲ့မတော့နဲ့မင်းတို့စေးကိုရေနဲ့တောက်လို့ F တွေဖြစ်တာစေးကိုရေနဲ့မတော့နဲ့စေးကိုဘီယာနဲ့တောက်နော်စေးကိုဘီယာနဲ့တောက်အဲ့တော့မင်းတို့ F ဘွာကျုပ်ပြီဟုတ်လားဒါပြရဲလိုက်ပေါ်မှာဗီဒီယိုထဲမှာဘီယာဘူးမပြနဲ့တဲ့လိုက်တဲ့ဗီဒီယိုထဲမှာဘီယာဘူးမပြနဲ့တဲ့သူတော်ကောင်းလေ I am not သူတော်ကောင်း I am not သူတော်ကောင်းပဲကျွန်တော်သူတော်ကောင်းမဟုတ်ဘူးလေဒါမှသူယုံမှလားလို့မင်းကျွန်တော်သူယုံမှလည်းမဟုတ်ဘူးကရားလေတော့ဒီဖုန်းပြန်တယ်လိုက်အောင်ပဲကျွန်တော်ခုနကဘီယာဘူးနဲ့တယ်ထားတာဗျအခုကနောက်တစ်ခုနဲ့တယ်လိုက်တလား FA ဒီမင်းတို့စေးကိုရေနဲ့တောက်လို့ FA ဖြစ်တာနောက်ကကျဘီယာနဲ့တောက်ဘီယာနဲ့တောက်စေးကိုအဓိကကျွန်တော်ပြောချင်တာကနိုင်ငံတကာအခင်းချင်းယနေ့မြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့နိုင်ငံတကာအခင်းချင်းဘလို့ဆုံးဖြတ်မလဲဘလို့ဆက်သွားမလဲအဲ့ဒါကိုကျွန်တော်တို့ထိပ်ပိုင်းကောင်းဆောင်နေသိဖို့လိုပြီကျွန်တော်အစိုးရရဲ့ထိပ်ပိုင်းကောင်းဆောင်နေသိဖို့လိုပြီယနေ့နိုင်ငံတကာအခင်းချင်းကသူတို့လှုပ်ပင်းနိုင်တဲ့စွမ်းအားကုန်သွားပြီသူတို့လှုပ်ပင်းနိုင်တဲ့စွမ်းအားကုန်သွားပြီကျွန်တော်တင်းနေတဲ့ချက်ပြောပါနိုင်ငံတကာအခင်းချင်းနဲ့ထောက်ဖို့ဒီကိစ္စကျွန်တော်ဒီဗီဒီယိုလေးမှာပြောပြမယ်နိုင်ငံတကာအခင်းကျင်းဘယ်နိုင်ငံပဲဖြစ်ဖြစ်
Jadi cinti anjuji ku suaya apa? Ati mana? Macam tu. Macam tu. Macam tu lah dek sura. Terus mah, puji ojo pun, cikang ubri sura ku, masih. Cita nak tahu lomiau, cita aga puji bom ho. Terus cita tu mah jalai de. Cita tu mah jalai de. Ada usam jiro ku, lama jiro ku dosa mah angkuran jodoh. Cita tu ya, cita tu jalai bi. Jalai aje mah di cita ne. Aku jaga nak aku, aku tolong ini kalah ga, dah tolong ini kalah bersih dia. Biar jaga nak suruh lau ma, eh jaga lama, si ma. Suruh tainari ne, jangan mewah bi lola ye jahre, pungsa mu pancing. Siapa bau, kecik ma bau, cik ma bau, kaya ma bau, tolong dia tau, tolong dia tau, lagu ma bau, jangan ni ma biye. เอาไปไหมเนี่ยมาบีเอาไปไหมเนี่ยมาไปที่เนี่ยมาไปยังไงตั้งไงเนี่ยมาบีถ้าไปงูเนี่ยมาไปยังไงไม่ตั้งไงมาตั้งไงเลยด้วยรถเลยยาเลยว่ะเป็นลงสาเจ้ามาหัวตอนนั้นเนี่ยปีมาสวาสีเลยตอนนั้นเนี่ยปีมาสวาสีเลยไอ้ที่ตอนนั้นปีมาจ้องเป็นลงสาเจ้าเจ้าว่ะเพราะฉะนั้นตัวเนี่ยมาบี เนี่ยมาตั้งไหนเงาลงวะตั้งไหนเงาแล้วสิเนี่ยมาไหนเงาเนี่ยมาไปยังในอุจจาระตัวมันปาร์เรตด้วยตอนนั้นปีมาสุดเลยแล้วยังเลยจะจ้องสิไอ้แล้วยังสวัสดีวุ้ดด้วยเป็นลงสาเจ้าเจ้าแก่อากูตัวนี้เฟรดเวลแล้วยังมาเลยดีใจไหมก็มีอารมณ์ว่าภาษาพี่เนี่ยเล่าทารุไม่เอาน่าเลี้ยมเนี่ยเล่าทารุไม่เอาที่เกี่ยว ที่เกี่ยวว่าที่ที่ชาชาสาเจ้าสาแดงเนี่ยเล่าว่าไหมตอนนั้นยี่กาลามะไม่รู้ไหนของใจปีนี้เราปีเมื่อสุดละไม่เอาปีสิเอาไม่รู้ละตัวยาบังเวอะไรตัวยาบังเวตอนนั้นยาบังเวตอนนั้นตีได้ยาบังเวตัวเลยโอเจนยาบังเวปีนี้ละก็ไม่รู้ปีนี้เสร็จเสร็จยี่มาปีนี้เสร็จเสร็จไอตอนนั้นตีได้เบบยี่มาไม่ได้เงา ตอนนั้นที่เราเบบยี่มาไม่ได้เงาเราตีบุลูเลยอาจารย์เฟรดเวลตัวไม่สวยเฟรดเวลมูมาตีจ้าพี่ตาเลยอาชีพกันมูลูเลยก็ไม่รู้ว่าเดียวมาชอบยังไงลูกนั่งกันก็อาทิตย์มาไม่พิวละแล้วสิเจ้ามาไหนงานตะก้าอาทิตย์มาพิวมูสุละอาจารย์ไปเลยอาทิตย์จะเดียวมาอาชีพมาแค่ไหนเนี่ย ที่ชาติตะกูเรนเนี่ยตัวไม่สวยไม่เอาตาตาสูบปีบีนั่งงานก็ตรุ่นลูกบินนั่นแหละกงว่าบีนั่งงานก็ลูกบินนั่นแหละกงว่าด้วยสปูไว้มาเลยนี่สิโรกงว่าบีอ่ะสัวซงสปูกับบาเลสัวอเมริกาอเมริกาสัวยาชาติของพี่บุรุษมาพี่นี่ตาเรามาตะเกียจทุเรศเนี่ยนี่ทำไปสิดีเลยตะเกียจทุเรศเนี่ยนี่ทำไปสิดีเนี่ยมาบีกูนี่บุ ดอลลาร์ตั้งอาเซ่สุราเราไม่ได้จะเอากูเลี้ยงนี่ทำมาดอลลาร์ตั้งอาเซ่เนาะตั้งอาเซ่สุราเราไม่ได้จะเอากูดูว่าอย่างนี้ปีตัวบ้างอ่ะต้องตั้งใจสิเลยยังมาปีมาต้องตั้งใจสิเลยไอ้ต้องนั่นดอลลาร์ตั้งอาเซ่จ่าเรามาเส้นเส้นมาเล่ามาพี่ดอลเล่ามาลูกเดียวดอลลาร์โน่นมาไม่ได้จะเอา ไอ้ตัวไหนกันนะกายกองอยู่เพลย์ไรตัวปีนึงเอาเปลี่ยนอยู่รอปีนึงเอาเปลี่ยนอยู่เฉยยาวไปที่ดูลูดูเย่ที่จอนายจะอุ้มมาละเขมียารู้อุ้มส่งไหมเขมียารู้ไต้หวันกองตรงนี้ละอุ้มส่งไหนลูดียาวจะจอนายน้องสุระป้าบาลีจอนายต้องเนี่ยแบบปีดูเลยไปทับบ้าน ยี่ดูเลยเว้ยที่มาสองสามตัวมันกูยินดีละยี่ดูเลยเว้ยส่งเงินมาป่าวเงินดีละนั่งงานก็ไอ้ข้างงานอ่ะป้ามันสิเดียวสิวัยไปสู่ปีละเว้ยสิสั่นนั้นพี่สิเลยมาไปบ้ามันไปกูไปเสียละมันไม่ได้ตัวอยู่อ่ะจะน้องตัวเงี้ยแล้วกูไปเสียกูไปเสียที่น้องตัวเงี้ยจะตีละบ่นั่งงานก็ไอ้ข้างงานอ่ะปีวัยไอ้เราหนังงานก็ไอ้ข้างงานกันเอา
လက်ရှိတော်လှန်ရေးတပ်ဦးမှာဥဆောင်ရင်ဒီထက်မကပြည်သူတွေရဲ့ယုံကြည်မှုပြန်ရရင်ပြည်သူတွေရဲ့ယုံကြည်မှုပြန်ရရင်ဒီထက်မကအောင်မြင်လာလိမ့်မယ်ဒီထက်မကပိုကောင်းမယ်ဗျာဒီလိုပဲအကြံပေးချင်တယ်နောက်တစ်ခုကဘာကြောင့်ပြည်သူတွေရဲ့ထောက်ခံမှုကိုလိုတာလဲခမားတို့အနေနဲ့ကစီယုံရေးဆိုတဲ့စကားကိုပဲပြောရမှာတော်လိုင်းဒီတော်လိုင်းတက်ပွက်ဝင်နေအားလုံးကိုစီယုံရမယ်တောင်းပါခမားတို့တောင်းခမားတို့စီယုံပါသွေးကွဲစကားမပြောပါနဲ့မလုံနိုင်ဘူးလားကျွန်တော်တို့ဒါတော့မလုံပြီးနိုင်ဘူးပြက်ပြက်သားသားပြောပါ force out တယ်မပေးပါနဲ့ force out တယ်ပေးလို့ဒါပေမဲ့ကျွန်တော်တို့ကကျွန်တော်ကသိထားတာကြာပြီဒီကိစ္စကျွန်တော်မပြောတာကျွန်တော်ဘာကြောင့် line ပေါ်ပြန်တက်လာတယ်မိဘန်းကြီးကနှကားကိုမှွေတဲ့ကိစ္စဒုတိယပါကြောင်ဖြစ်တော့မှာမို့လို့အဲ့ဒါကိုမြင်လို့ကျွန်တော် line ပေါ်တက်လာပြန်တက်လာကျွန်တော် line ပေါ်ပြန်တက်လာကျွန်တော် line ပေါ်မတက်ဘူးဖဲနဲ့နေတာကြာပြီအခုထောက်ပို့တွေကိစ္စခဏကျွန်တော်ပြောတာနော်ခေါင်းစဉ်နှစ်ခုထောက်ပို့တွေကိစ္စအခုထောက်ပို့တွေအချင်းချင်းအချင်းချင်းအချင်းချင်းနေထောက်ပို့အချင်းချင်းနေအချင်းချင်းဆိုရဲစကားလာမပြောနဲ့သူ့တော်ပါတော့လို့တော်ပြောတဲ့လူတွေအကောင်လုံးကက်ကလန်ရံရံတွေ့တယ်ဒါဆိုရင်ခမားတို့ကထောက်ပို့တွေကခမားတို့ထောက်ပို့တွေကအာနာထူထောင်လာလားငါပေးတယ်ငါပေးနေတယ်ငါလှုပ်ပေးနေတယ်ငါလှူပေးနေတယ်အဲ့လိုအာနာထူထောင်လာပြီဟဲ့ဆိုရင်ခင်ဗျားတို့မှာအန္တရာယ်ရှိတယ်ခင်ဗျားတို့မှာအန္တရာယ်ရှိသွားပြီခင်ဗျားတို့ကိုယ်တည်တွင်ကိုယ်တူးသလိုဖြစ်လာပြီအာနာထူထောင်လာပြီဆိုရင်ဥမာထောက်ဖို့အဖွဲ့အစည်းတစ်ခုတခုပေါ့ထောက်ပို့တွေမှာအဖွဲ့အစည်းတွေရှိတယ်အကောင်လုံးကထောက်ပို့တွေကအဖွဲ့အစည်းတွေနဲ့သွားတာဒီတိုင်းသွားတာမဟုတ်ဘူးဒါကျွန်တော်သိတယ်ဟုတ်အရှင်တော်လိုင်းအစမှာဆိုရင်ထောက်ပို့တွေအများကြီးပဲအများကြီးပဲထောက်ပို့တွေအများကြီးသူတို့တတ်နိုင်တဲ့ဘက်ကသူတို့လုပ်တယ်သူတို့ကသူတို့အလူပတ်ကန်တယ်ဈေးတွေမှာအလူကန်ရတဲ့နီးနဲ့အလူကန်တယ်ဗျမိတ်ဆွေတွေဖုန်းဆက်အလူကန်တယ်နောက်ဆုံးကိုယ်တိုင်ထွက်ပြီးအလူခံကြရတယ်အိမ်တကားသွားကောက်ပြီးအလူခံတယ်အဲ့လိုအလူခံတဲ့အပွဲတွေကရသလောက်ကိုသူတို့ပို့ကြတယ်ပို့ရင်းနဲ့အဲ့ဒီတဲမှာတာယာသွားပြီးတော့တချို့တွေလည်းတချို့ထောက်ပို့တွေလည်းအလွဲသုံးစားလောက်တာတွေရှိတယ်အလွဲသုံးစားလောက်တာတွေရှိတယ်အကုန်လုံးမပြောဘူးနော်အလွဲသုံးစားလောက်တာတွေရှိတယ်ဒါပေမဲ့မှန်မှန်ကန်ကန်လုပ်ရင်းနဲ့ဖြုတ်ချခံလိုက်ရတဲ့ထောက်ပို့တွေတကယ် heavy တယ်လုံးဝအမှန်ကန်ဒေတာတစ်ခုတည်းအတွက်ပဲလုပ်တယ်အဲ့ဒီထောက်ဖို့တွေလည်းအဖြုတ်ချခံရတယ်ဘာကြောင့်လဲထောက်ဖို့အချင်းချင်းတံပြောတဲ့စကား NUG MOD အောက်ကမှမဟုတ်ရင်မပေးဘူးဆိုတဲ့ထောက်ဖို့တွေမလူဘူးမလိုဘူးအောက်ခြေအဖွဲ့အစည်းကိုတစ်ချက်မှမကြည့်ဘူးနော်အပေါ်ပဲကြည့်တာ MOD အောက်ကမဟုတ်ဘူးဆိုရင်မပေးဘူးဆိုတာဝန်ကြီးတွေကိုယ်တိုင်တက်ပြောတယ်ဆိုလဲဟိုကအဲ့တဲ့ဟိုကကျွန်တော်ကပြောချင်တာဘယ်ဝင်ကြီးပြောသွားလဲဆိုတာခင်ဗျားတို့သတင်းဌာနတွေမှာအကုန်ရှိတယ်နော် MOD အောက်ကမဟုတ်ဘူး NUG အောက်ကမဟုတ်ဘူးဆိုရင်တနေ့သဘုံပြစ်လာမယ်ဆိုရက်ဇကားကိုတက်ပြောသွားတဲ့ဝင်ကြီးအဲ့ဒီဝင်ကြီးအဲ့လိုဝင်ကြီးမျိုးတွေဒီအဖွဲ့အစည်းမှာဥဆောင်တဲ့ကိစ္စဖြစ်တယ်မဖြစ်တယ်ဒါစီယုံရေမဟုတ်ဘူးလက်ရှိကခမားတို့ကအစိုးရမဟုတ်သေးဘူးခမားတို့အစိုးရမဖြစ်သေးတဲ့အတွက်တော်လန်ရေးကိုဦးစားပေးရမယ်ဘသူတိုက်တိုက်နိုင်မှုလိုတယ်ဆိုတော့ဘသူတိုက်တိုက်ဘဲကားတိုက်တိုက်အတိမတ်ပြုတ်တယ်ဒီတော်လန်ရေးအဖွဲ့အစည်းတွေအားကောင်းအောင်လုပ်ရမယ်ဟာကိုအားကောင်းလာတဲ့အဖွဲ့အစည်းကိုရိုက်ချိုးဖျက်ဆီးဖို့လုပ်တာအရင်ညံ
ခင်များတို့အရန်ညံ့တယ်တောက်တော်ညံ့တယ်ပြီးတော့တောက်ဖို့အဖွဲ့အစည်းတွေကိုပဲနောက်တက်တပ်ပါတီတစ်ဖွဲ့ခင်များတို့ပြောနေတဲ့တပ်ပါတီဆိုတာကိုယ့်အကိုထောင်ထားတဲ့အဖွဲ့ NUG အဲ့ဒီအဖွဲ့တည်တန်းရှိတယ်အဲ့ဒီအဖွဲ့ဟာတပ်ပါတီပန်ဆယ်လိုမတိနဲ့အန်ယူဂျီကိုမတိနဲ့သူတို့ဟာသူတို့ဘာဂရုတွေညာဂရုတွေအဲ့ဒါတွေဟာတပ်ပါတီတွေခင်များတို့အန်ယူဂျီအစိုးရကိုဂုံသိက္ခာညှို့နှောင့်အောင်လုပ်တဲ့အဖွဲ့အစည်းဟာအဲ့ဒီအဖွဲ့အစည်းတွေခင်များတို့မားနေပြီးလွဲနေပြီးချောနေပြီး တောက်ပြဖို့အတွက်တုံစင်လာဘူးမထိနေဆိုကာရတာဒါဆိုရင်သူတို့ကတပ်ပါတီအဲ့ဒီကောင်တွေကြောင့်ခင်များတို့ဂုံသိက္ခာကြတာယနေ့တော်လိုင်းရေအလူငွေတွေအင်အားနှဲသွားတယ်ဘာကြောင့်နှဲသွားတာလဲတော်တော်များများမြေပြင်ကိုတိုက်ရိုက်သွားနေပြီမြေပြင်တော်လိုင်းရေလုံနေတဲ့အဖွဲ့တွေကိုတိုက်ရိုက်သွားနေကြပြီ ดอนนี่จ้ะพี่เค้าเนี่ยรู้กูไหร่ပြောထားတယ် MOD เนี่ย MOD ออกก็မဟုတ်တဲ့အဖွဲ့အစည်းကိုခင်ဗျားတို့တပြားမှမပေးဘူးဒီနေ့ရန်ကုန် UG တွေ UG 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 ဝဗျာ UG ပေါင်းမြောက်များစွာလှုပ်ရှားတာတဲ့မှာခင်ဗျားတို့ဘာမှ support လုပ်လာတာမပါဘူး MOD ကအဲ့တော့မိုးဟင်းကားကိစ္စလည်းခင်ဗျားတို့နဲ့မဆိုင်ဘူး ဟိုသမင်းကျော်ကိစ္စလည်းခင်များတို့နဲ့မဆိုင်ဘူးအဲ့ဒါ UG တွေလောက်တာအဲ့ဒီ UG တွေက UG group ရှိတယ်သူကနဲ့သူလုံနေကြတယ်ခင်များတို့ကိစ္စမဟုတ်ဘူး MOD နဲ့ပတ်သက်ပြီးတော့အဲ့ဒီကိစ္စမှာဂုံစာနဲ့ခင်များတို့နဲ့ဘာမဆိုင်ဘူးခင်များတို့လောက်ရမှာကခင်များတို့အလုပ်ခင်များတို့ဆက်လုပ်ခင်များတို့လမ်းစင်အတိုင်းဆက်သွားဒီအတိုင်းဆက်သွားရင်လည်း ခင်ဗျားတို့ဝန်ကြီးတွေအကုန်လုံးနိုင်ငံသားနေပြန်လို့ရမှာမဟုတ်ဘူးမြန်မာပြည်တော်လှန်ရေးပြီးသွားရင်တော့ခင်ဗျားတို့ပြန်လို့ရမှာမဟုတ်ဘူးခင်ဗျားဝန်ကြီးတွေဝန်ကြီးဌာနစက္ကနုကစက္ကနခုကဝန်ကြီးတွေခင်ဗျားတို့ပြန်လို့ရမှာမဟုတ်ဘူးဘယ်အဆင့်ရောက်နေသလားခင်ဗျားတို့က refugee ပဲတူတူပဲခင်ဗျားတို့ refugee မှာမှခင်ဗျားတို့ကလာစားစားတဲ့ refugee ခင်ဗျားတို့ကလာစားစားတဲ့ refugee တော်လိုင်းရေးသမားတွေအကုန်လုံးကထောက်ပို့ငွေယူထားတယ်ဆိုပေမဲ့ကျုပ်တို့နဲ့မတူဘူးခင်ဗျားတို့ကကျုပ်တို့နဲ့တဆင့်နေတယ်ကျုပ်တို့က support ပေးတယ်လူခင်ဗျားတို့ကလာစားစားပြီး refugee ခံတယ်လူတော့လာစားစားတာတဲ့ refugee ခင်ဗျားတို့က အဲ့တော့ level ချင်းလာမတိုင်းနဲ့ခင်များတို့ပြန်တော့တအုပ်မှသွားပြီးဥဆောင်ရင်ခင်များတို့ကျုပ်တို့ကတဆင့်ပြန်မြင့်ပေးမယ်အခုချိန်မှာခင်များတို့လုံးဝအယမ်းထင်သေးတယ်ဗျခင်များတို့လောက်ရတည်ရခင်များတို့လောက်ရတည်အယမ်းထင်သေးတယ်ခင်များတို့အဆုတ်ရမဟုတ်သေးဘူးကျုပ်တို့လိုပဲတော်လိုင်းသမားပဲကျုပ်က မတူဘူးလည်းပဲโอเคအဲ့တော့ပြန်ချောက်ဝင်ဒီဗီဒီယိုလေးပြန်ချောက်ဝင်ကျွန်တော်တို့ဒီတော်လိုင်းရေးကိုနိုင်ခြင်းလားနိုင်ခြင်းနိုင်ငံတကာကိုခင်ဗျားတို့မေးလိုက်တော့ခင်ဗျားတို့တော်လိုင်းတက်ဥမှာသွားပြီးတော့ဥဆောင်တော့တော်လိုင်းတက်ဥမှာခင်ဗျားတို့ဥဆောင်ရင်ဒီတက်မကတဲ့နိုင်ငံတကာဆိုတဲ့ဟာတက်ကိုခင်ဗျားတို့ အဲ့လိုပြည်သူအသင်းလုံးကိုခင်ဗျားတို့ရအောင်ပြည်သူအသင်းလုံးကိုရရင်ပြည်သူတွေထောက်ခံလာပြီဟေးဆိုရင်ဒီတော်လိုင်းတေချာပေါအောင်လိမ့်မယ်အဲ့ကျင်ကြရင်နိုင်ငံတကာသူ့လိုလိုက်လာမယ်နံပါတ်၁ချက်နံပါတ်၂ချက်ထောက်ဖို့တွေတယောက်ပြီးတယောက်တယောက်ပြီးတယောက်ပြုတ်သွားတဲ့ကိစ္စအခုချိန်မှာစေချိုးလို့မမီတော့ဘူးစေချိုးလို့မစေကူးလို့မရတော့ဘူး
他不是今天养鸡不，变来养鸡不，今天你牛不，谁顾了没啊了？阿哥在吗？阿弟他不是阿龙啊？老开来路的呀，老不翻老不来呗，没表了，没收了，孤单来哪个老你家？路线呢？找到没没啊？你凭我带下多家呗？哎呦，我你家那我那把这烟那方面。哪个阿伟？大家看明路过去，看明路老的 project 没奥秘，没奥秘咯，把家没奥秘了嘞。比如你啊，第一块路没上，第一块我阿路大家路了没？都是那边是卡标没？都是那边路了没？看明路怎么老的？阿哪叫？看明路大屋嘛，大屋屋上屋一千幺五，看明路大屋屋上屋一千幺五，没大难用了，没老难用了。露出来着，看没有？看我你站那露出来，我这露没露呢？没露呢，男人家嘛没你着没？这要问姐娘来，露出来着。你别嘛不都露呢嘞？没贵带带你快下来一边，哎带嘛，大王看奶奶路，大王来看没？哎的带这大妈洗的，不够的，地图的，哎的地图的干嘞？他看没算，哎路对面着啥位路我真要呗？看没有？苏亚苏亚这个估计嘛不老个爸爸哦。男人家的妈妈就男人家的妈妈就没表的对没表到变样。没表到变不成小比。大家这种来么变得来钱这得身体了身体了没变有了没变变好你家 ,OK? 什么变变好你家啥啥物事没吃啥来是搞的，喏，什么病病要你家打呗？没病病要你家 ，OK， 阿龙，什么病病要你家？